ချနောက်မတန်ဆွမ်းသူတွေကားမောင်းနိုင်မှုအတွက်ဂျပန်နိုင်ငံမှာရှိတဲ့ကိုနိုကုမ္ပဏီကနေအထောက်အကူပြုကိရိယာတစ်ခုကိုဒီကနေ့ဇူလိုင်လ20ရက်ကမြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့ယုံမှာမိတ်ဆက်ပြသခဲ့ပါတယ်။အဲ့ဒီကိရိယာကကားရဲ့ဘရိတ်နဲ့လီဗာကိုထိန်းချုပ်ထားမှာဖြစ်ပြီးချနောက်မတန်ဆွမ်းသူတွေကားမောင်းနိုင်မှုအတွက်အလွယ်တကူအသုံးပြုနိုင်မယ်လို့သိရပါတယ်။မြ
Nika, Mimanangam at Tanswan to Mia Shisang Pego to Kuluran Tagabare. A good Kamale, Santa Naya Mountain Ayo, Kono Gomniga to Kutama Lurangabare. Mounting at Simbulo where you genesueno, let alone my you will kekere shinibade. Dabime, Mimanangam at Tanswan to Mia Shisang Pueyonga, my you genesueno, young at the Saint Gunny Samia Penny de Lutia Bare.